မင်္ဂလာပါ DND Channel ရနေပြန်လဲကြိုဆိုလိုက်ပါတယ်တခိုးရီဆိုတာတကယ်ကိုအလိမ္မာပါနဲ့ကျွမ်းကျင်ကြတဲ့ယာစုသားတွေပဲဖြစ်ကြပါတယ်သူတို့တွေကျွမ်းကျင်တဲ့အတတ်ပညာကိုကလူတွေမသိအောင်လို့ယာစုမှုတစ်ခုခုဒါမှမဟုတ်ပစ္စည်းတွေကိုခိုးကြတယ်ဆိုတာအလုံးပဲသိကြမှာပါပရိသတ်တို့ဘဝမှာကြားဘူးသမျှသခိုးတွေထဲမှာတော့ကျွန်တော်ဒီကနေ့ပြောပြပေးသွားမယ့်သခိုး6ယောက်ကတော့သူတို့ရဲ့နေပင်မှာမကျွမ်းကျင်တဲ့အပြင်ရည်စရာကောင်းလောက်အောင်ကိုတုံးအားကြတဲ့သခိုးတွေပဲဖြစ်ကြပါတယ်။ရဲတွေအတွက်ကတော့ဒီလိုတုံးအားလုံးတဲ့သခိုးတွေကိုဖမ်းရတာကကြွက်ကလေးတစ်ကောင်ဖမ်းရတာလောက်ကိုခက်ခဲမှာမဟုတ်ဘူးလို့ထင်ပါတယ်။ဟုတ်ကဲ့ပါအစီအစဉ်လေးကိုမစတင်ခင်မှာကျွန်တော်တို့ရဲ့ TNT Channel လေးကိုလည်း Like and Subscribe လုပ်ပေးသွားဖို့လည်းမမေ့ကြပါနဲ့ဦးမြ။ကျွန်တော်တို့ရဲ့ Channel လေးမှာနေ့စဉ်နေ့တိုင်းဒီလိုစိတ်ဝင်စားစရာကောင်းပြီးတော့ဘ ഹു တုဒ္ဒရစီမဲ့ဗီဒီယိုတွေကိုအများရန်တင်ဆက်ပေးနေတာဖြစ်လို့ပရိသတ်ကြီးတို့ကလည်းအများရန်လာရောက်ကြည့်ရှုအားပေးကြပါအောင်ဗျာ။ဟုတ်ကဲ့ပါပရိသတ်ကြီး။ဒါဆိုရင်ကျွန်တော်ဒီကနေ့တင်ဆက်ပေးမယ့်သခိုးတွေအကြောင်းကိုစလိုက်ပါတော့မယ်နော်။နံပါတ်1အသေးနုလုံးတဲ့သခိုးပရိသတ်တို့အားလုံးပဲကြောင်ကလေးတွေကိုချစ်ကြမယ်လို့တော့ထင်ပါတယ်။ဒါပေမဲ့ကိုယ်အသက်အန္တရာယ်နဲ့ရင်ဆိုင်နေရတဲ့အချိန်မျိုးမှာတော့ကြောင်လေးတွေကိုတယူတရနဲ့ပတ်သက်နေဖို့ဆိုတာကတော်တော်ကိုယူမိုက်တဲ့အလုပ်ပါ Spine and Disquin ဆိုတဲ့ကာတွန်းကားရဲရလို Will Smith ကယာကူဇာဂိုင်းတွေနဲ့ချနေတဲ့အချိန်မှာကြောင်ပုံတွေပေါ်လာလို့ယာကူဇာကြီးတွေကိုတော့ဖျို့ဖျဲဖြစ်ကုန်တဲ့အဖြစ်မျိုးကိုအပြင်မှာလက်တွေ့တကယ်ဖြစ်သွားခဲ့တဲ့သခိုးလေးရှိနေပါတယ်သူကတော့ရဲတွေအချိန်တော်ကြာလိုက်ရှာနေရတဲ့ခပိုက်နိုင်တယောက်လည်းဖြစ်ပါတယ်ဒီလောက်ထိရဲတွေလိုက်ရှာနေတာတော့မဖမ်းမိခဲ့တဲ့သခိုးကကြောင်ကလေးတစ်ကောင်ကြောင့်အဖမ်းခံလိုက်ရတယ်ဆိုရင်ပရိသတ်တို့ယုံကြမလားသူ့ရဲ့အဖြစ်အပျက်ကဒီလိုပါတရက်မှအဲ့ဒီခပိုင်းနိုင်ကောင်လေးကအပြင်ကိုထွက်လာရင်းနဲ့ရဲတွေနဲ့ပတ်ပင်းတိုးတော့တာပါပဲအဲ့ဒီလိုနဲ့ရဲတွေကလည်းလိုက်ဖမ်းကြတယ်သူကလည်းပြေးထွက်နဲ့ရုပ်ရှင်တွေကလိုကိုဖြစ်နေပါတယ်ခပိုင်းနိုင်ကပြေးရင်းနဲ့မောလို့ဆိုပြီးတော့အိမ်အိမ်ထဲကိုရေဝင်တောက်ပါတယ်အဲ့ဒီမှာပြဿနာကစတာပါပဲသူရေဝင်တောက်တဲ့အိမ်ကမွေးထားတဲ့ကြောင်ကလေးကိုတွေ့ပြီးတော့ချစ်လွန်းလို့အချိန်တော်ကြာပတ်သက်နေခဲ့ပါတယ်။ကြောင်ကလေးနဲ့ကစားတာတောင်ရိုးရိုးတန်းတန်းမကစားဘဲနဲ့ကျမ်းပြင်ပေါ်မှာပက်လက်ကြီးလှန်ပြီးတော့ကြောင်ကလေးကိုသူ့ရဲ့ခန္ဓာကိုယ်ပေါ်တင်ပြီးတော့ကိုကစားခဲ့တာပဲဖြစ်ပါတယ်။ပြောရမယ်ဆိုရင်တော့ဒီတခိုးကသူ့ဘာသာသူရဲရီလက်ကနေထွက်ပြေးလာတာကိုတော့မေ့နေပုံရပါတယ်။အဲ့ဒီနောက်မှာတော့သူကအဖမ်းခံလိုက်ရပါတယ်။ရဲကားတွေတောင်ခိုးခဲ့တဲ့တခိုးကကြောင်ကလေးတစ်ကောင်ကြောင့်အဖမ်းခံလိုက်ရတယ်ဆိုတာကတော့တကယ်ကိုမဖြစ်သင့်ပါဘူးနော်နံပါတ်2အကြွားလွန်သွားတဲ့သခိုးနှစ်ယောက်ကျွန်တော်တို့နေစဉ်ဘဝကအရန်ကိုအကြွားထူတဲ့သူတွေကိုတွေ့ဘူးကြမှာပါသားသမီးတွေရဲ့အမှတ်ကောင်းတာတွေကိုကြွားတာယောက်ျားတွေကရွှေဆွဲကြိုးတွေဝယ်ပြီးလို့ကြွားတာတွေကိုတော့အမြင်ကက်လောက်အောင်တွေ့နေရပါတယ်ဒီလိုအရန်အကြွားထူလွန်းတာကလည်းတခါတလေမှလူအမြင်ကက်လောက်အောင်ကိုဖြစ်စေတတ်ပါတယ်။ကြွားကျင်လွန်းလို့ရွှေဆွဲကြိုးကြီးတွေကိုအများကြီးဝတ်သွားပြီးတော့မှလူပြတ်တဲ့နေရာတွေမှာလည်းအလူခံရနိုင်ပါတယ်။ဒီသခိုးနှစ်ကောင်ကလည်းသူတို့ရဲ့ပညာကိုကြွားကျင်တာနဲ့ပဲအလကားနေရင်အဖမ်းခံလိုက်ရပါတယ်။သူတို့ဒီလိုပညာပြတယ်ဆိုတာကလည်းသခိုးလောကမှာသူတို့ကဆရာကြီးတွေမလို့ပါ။တရက်သူတို့နှစ်ယောက်ဆိုင်တဆိုင်ကိုဖောက်တဲ့အချိန်မှာအလောင်းစားတစ်ခုကိုလှုပ်ခဲ့ကြတယ်။အဲ့ဒီအလောင်းစားကသူတို့ဆိုင်ကိုဖောက်နေတဲ့အချိန်မှာ119ကိုဖုံးခေါ်နေစဉ်ဆိုင်ဖောက်ကြမယ်ဆိုတာပါပဲအဲ့ဒီလိုလုံနေရင်းနဲ့ဆရာသမားနှစ်ယောက်ကငါကဘယ်ဆိုင်ကိုဘလို့ခိုးခဲ့တာဘာညာနဲ့တယောက်နဲ့တယောက်အပြိုင်ကြွားကြရင်းနဲ့ဆိုင်ထဲကပစ္စည်းတွေကိုခိုးနေကြပါတယ်ကျွန်တော်ထင်တော့သူတို့ရဲကိုဖုံးခေါ်ထားတယ်ဆိုတော့ကိုမေ့သွားပုံရကြပါတယ်အဲ့ဒီလိုနဲ့စိမ့်ပြေနှပြေခိုးနေတော့မှပဲရဲတွေရောက်လာကြပြီးတော့ထောင်ကျသွားခဲ့ပါတယ်နံပါတ်3ရဲတွေကိုမြူဆွဲခဲ့တဲ့အဖိုးကြီးဒီတယောက်ကတော့တခိုးမဟုတ်ပါဘူးကားတိုက်မိပြီးတော့အဖမ်းခံလိုက်ရတဲ့အဖိုးကြီးတယောက်ပဲဖြစ်ပါတယ်ဖြစ်စဉ်ကဒီလိုပါတရက်မှအဖိုးကြီးတယောက်ကကားမောင်းလာရင်းနဲ့လူကိုဝင်တိုက်မိပြီးတော့အဖမ်းခံလိုက်ရပါတယ်အဲ့ဒီအဖိုးကြီးကိုကားနဲ့ဖမ်းခေါ်လာတဲ့တခြားလုံးမှာတော့သူကဗျမ်းမရာတွေလုတ်ခဲ့ပါတယ်သူ့ကိုဖမ်းခေါ်လာပြီးတော့လမ်းတဝက်အရောက်မှာထအော်ပါတော့တယ်အကြောင်းကတော့လက်ထိတ်ကအရန်ကြက်နေလို့နာလို့ပါတဲ့အဲ့ဒါနဲ့ရဲကလည်းလက်ထိတ်ကိုနည်းနည်းရှော့ပေးလိုက်တယ်အဲ့ဒါနဲ့မပြီးသေးဘူးဗျသူ့အင်ဂျီတွေဘောင်းမီတွေကိုချွတ်ပြီးတော့အထဲကမိမလို့ဝတ်ထားတဲ့ဘောလီတွေ
မိမအတွင်းကန်တွေနဲ့စပြီးတော့မြူဆွဲပါတော့တယ်ဒီလိုနဲ့ရက်မသွားသေးပဲနဲ့အတွင်းကန်တွေကိုချုပ်ပြီးတော့သူ့ရဲ့တင်ပါပြောင်ပြောင်ကြီးတွေကိုလှုပ်ရမ်းပြီးတော့မှ sexy အကတွေကိုလည်းကပြခဲ့ပါသေးတယ်တဲ့ဘလောက်တောင်မျက်နှာပြောင်လိုက်တဲ့အဖိုးကြီးလဲဗျာဖရိတ်တို့ရောအကယ်၍ဒီလိုအဖိုးကြီးနဲ့သာတွေးခဲ့ရင်ဘလောက်တောင်စိတ်ပြတ်လိုက်မလဲဗျာနံပါတ်၄လက်နက်အကျန်းစားနဲ့ဓားများတိုက်တဲ့ဆရာကြီးဓားများတိုက်ပြီးဆိုရင်တော့ဖရိတ်တို့ကျွန်တော်တို့မြင်ဘူးတာကလက်နက်အကောင်စားကြီးတွေဒါမှမဟုတ်လေဓားတွေဘာတွေနဲ့ပဲတိုက်တာကိုမြင်ဘူးကြပါလိမ့်မယ်ဒါပေမဲ့အခုပြောပြပေးမယ့်ဓားများကတော့တော်တော်ကိုရည်ရတယ်ဗျ2018ခုနှစ်လောက်တုန်းကဓားများတစ်ယောက်ကGNG လိုဆိုင်လေးတစ်ဆိုင်ကိုဓားများဝင်တိုက်ခဲ့ပါတယ်။သူ့ရဲ့ပုံစံကအရန်ကိုစာလောင်နေတဲ့ပုံပါပဲ။အဲ့ဒါနဲ့သူလဲငွေလွယ်ရမယ့်နီးကိုရှာတွေ့သွားခဲ့ပါတယ်။ဒါကတော့ဓားများတိုက်ရမယ်ဆိုတာပါပဲ။သူဓားများတိုက်မယ်လို့ဆုံးဖြတ်လိုက်ပြီးတဲ့အချိန်မှာတော့မိဖို့ကြောင့်တွေကချက်သွန်နီးလီးတဲ့ဓားကိုသွားယူလာခဲ့ပါတယ်။ဒါပေမဲ့လည်းလမ်းမှာအဲ့ဒီဓားကကျပြောက်သွားတော့ဓားများကတိုင်ပတ်သွားရပါတယ်။ဒါပေမဲ့လည်းသူဇွဲမလျှော့ဘဲနဲ့ convenience store ကိုဓားများသွားတိုက်ခဲ့ပါတယ်။သူသုံးသွားတဲ့လက်နက်ကဘာလဲဆိုတာသိလားဖရိတ်သက်ကြီးလုံးဝထင်မှတ်ထားရတဲ့လက်နက်တစ်ခုပါပဲအဲ့ဒီဓားများကအာလူးကိုအဝတ်ကလေးအုပ်ပြီးတော့တနက်လိုလိုဘာလိုလိုနဲ့ဓားများသွားတိုက်ခဲ့တာပဲဖြစ်ပါတယ်ဆိုင်ရှင်ကလည်းသူ့ကိုမတင်အားတော့သူ့ရဲ့လက်အပေါ်ကနေအဝတ်ကိုဆွဲဖယ်လိုက်တဲ့အချိန်မှာအာလူးကြီးဖြစ်နေတော့ကိုတိတိချင်းဘေ့စ်ဘောတုံးနဲ့ရိုက်ပြီးပြန်ဆုံးမှလွတ်လိုက်ပါတယ်ဘလို့စိတ်ကူးနေများအာလူးကိုကင်သွားရတာလည်းမသိဘူးနော်တော်တော်အားတယ်ဓားများလို့ပဲပြောရမယ်ဗျနံပါတ်5လူလေကောင်မှာဘောင်းမီချွတ်ပြီးမဖွဲမရလို့လို့အဖမ်းခံလိုက်ရတဲ့အမျိုးသား The Waffle House ဆိုတဲ့စားသောက်ဆိုင်တစ်ခုမှာအလုပ်လုပ်နေတဲ့ဝိတ်တာကလေးတစ်ယောက်က customer တွေနဲ့စကားများပြီးတော့ဘောင်းမီချွတ်ကမဖွဲမရဆလုပ်ခဲ့ပါတော့တယ်ဒီသတင်းကိုကြားကြားချင်းမှာတော့ကျွန်တော်လည်းတော်တော်ကြောင်သွားခဲ့ပါတယ်ဒီလူကြက်များမပြေဘူးလားကျွန်တော်ဒီလိုတွေးခဲ့မိပါတယ်ဒါပေမဲ့သူဒီလိုလုပ်ရတာကအကြောင်းရှိပါတယ်ကစ္စတမာတွေကိုဒေါသထွက်လွန်ပြီးတော့သူ့ရဲ့လိန်တန်ကဘလောက်ကြီးကြောင်းဘာညာနဲ့ကြွားလုံးထုတ်လိုက်တာပဲဖြစ်ပါတယ်တော်တော်ကိုစမ်းနေဗျရံဖြစ်တာကိုဒီလိုတဏှာကိစ္စတွေပြောတာဆိုတာတော်ရုံအဆက်မရှိပုံမျိုးနဲ့တော့ရမယ်မထင်ပါဘူးဒါပေမဲ့တခုတော်သေးတာကသူဘောင်းမီချက်လိုက်တဲ့အချိန်မှာအထဲမှာအတွင်းကန်ဘောင်းမီဝတ်ထားသေးပါတယ်။အကယ်၍များအောက်ခံဘောင်းမီလာဝတ်မထားခဲ့ရင်ဘလူးမဖွဲမရရင်မြင်ရမလဲဆိုတာတော့မသိဘူးနော်။အဲ့ဒီနောက်မှာတော့သူ့ကိုလူမြင်ကွင်းကနေမဖွဲမရလုံးမှုနဲ့ရဲတွေကလာရောက်ဖမ်းဆီးသွားကြပါတော့တယ်။နံပါတ်6 CCTV ရှေ့မှာဓားများတိုက်မဲ့ပလန်ချခဲ့တဲ့ဓားများနှစ်ယောက်ဒီဓားများနှစ်ယောက်ကတော့ကြားရှိမှောက်ရလဲတယ်ပဲပြောရမယ်ဗျတရက်မှာသူတို့ဘန်ကိုဓားများတိုက်မဲ့အစီအစဉ်တစ်ခုကိုဆွဲလိုက်ကြပါတယ်အဲ့ဒီနောက်မှာတော့အဲ့ဒီဓားများနှစ်ယောက်ကဘန်ကိုဓားများမတိုက်ခင်ဘန်အနောက်က CCTV အရှိတဲတယ်မှာဓားများတိုက်မဲ့ပလန်တွေနဲ့တနတ်တွေကိုတေချာပြင်ဆင်ခဲ့ကြပါတယ်သူတို့တတိမထားမိတာက CCTV ရှိနေတယ်ဆိုတာပါပဲဒီတော့ဒီဓားများနှစ်ယောက်ကလည်းအဖမ်းခံလိုက်ရပါတယ်တတိမမူဘူးမမြင်ဆိုတဲ့စကားပုံကဒါမျိုးကိုဆိုလိုတာဖြစ်လိမ့်မယ်ဗျဟုတ်ကဲ့ပါဗျပရိသတ်ကြီးကျွန်တော်ဒီကနေ့မှာတင်ဆက်ပေးခဲ့တာကတော့ဘာပေါ်မှာအရန်ကိုတုံးအလုံးနဲ့တခိုးရီဓားများရီအကြောင်းကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ကျွန်တော်တို့ရဲ့ TNT Channel လေးမှာနေ့စဉ်တိုင်းနေ့စဉ်တိုင်းဒီလိုစိတ်ဝင်စားစရာကောင်းပြီးတော့ဘဝတူတာရစီမဲ့ဗီဒီယိုတွေကိုအများအားတင်ဆက်ပေးနေပါရဗျပရိသတ်ကြီးတို့ကလည်းကျွန်တော်တို့ရဲ့ channel လေးကိုအများအားလာရောက်ကြည့်ရှုအားပေးကြပါအောင်ဗျ subscribe လုပ်ရသေးရင်လုပ်သွားပြီးတော့ဘေးကခေါင်းလောင်းလေးကိုလည်းနှိပ်ပေးကြပါအောင်ဗျဟုတ်ကဲ့ကြည့်ရှုပေးကြတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုကျေးဇူးအထူးတင်ရှိပါရဗျ